ရင်သားချင်းသမီးတို့သည်နှိမ့်မနေကြနဲ့မြန်မြန်လေးလှုပ်လိုက်ပါမြန်လေးကောင်းနေပါပဲပရိသတ်နှိမ့်ရင်ကောင်းတာလားမြန်ရင်ကောင်းတာလားအတိပဲနောက်ကပါပြီးသားစေတံဟောရိပုထုဇဉ်ပါပသမေသမတိမနောမနောပုထုဇဉ်တို့ရဲ့စိတ်သည်ပါပသမိမကောင်းတဲ့နေရာမှာရမတိမွေလျောပြောပိုက်၍နေတတ်ပါပေ၏ဟောဒီစိတ်ကလေးကချက်ချင်းပဲမကောင်းတဲ့နေရာမှာပြန်ပြီးတော့ရောက်သွားရင်ဒါနပြုဖို့လည်းပြတ်သွားတတ်တယ်သီလစောင့်တည်ဖို့လည်းပြတ်သွားတတ်တယ်ဘာဝနာပွားများဖို့လည်းပြတ်သွားတတ်ပါတယ်ဟုတ်တယ်မလားဒန္တဟိကရောတောပုံညာပုံညာကောင်းမှုကိုဒါနနှုံနှုံနှင်းနှင်းတိုက်တိုက်တွန်းတော်ကရောတော်ပြုလုပ်လိုက်မည်ဆိုရင်ဝါပြုလုပ်ခဲ့သည်ရှိသောဘုံညာဗလံကောင်းမှုကပြန်ပြီးမည်ကျိုးတရားသည်လည်းပဲတန်တန်သီနှုတ်သည်အပ္ပမတကံအနေငယ်များလေးသာရလိုက်သည်ဟောတိဖြစ်ပါမည်၏ကောင်းမှုပြုသူကုသိုလ်ကိုမြန်မြန်ပြုဆိုတာတခြားကြောင့်မဟုတ်ဘူးတဲ့မြန်မြန်ပြုရင်မြန်မြန်အကျိုးပေးမယ်နည်းနည်းပြုရင်ခေပရိသတ်အသက်20လောက်ကနေပြီးတော့လှူမယ်လို့စိတ်ကူးလာတာအသက်40ရောက်တိတိမလှူပြေသေးဘူးဆိုရင်ဂျားထဲမှာနှစ်20လောက်ကောင်းမှုကပေးမယ်အကျိုးပေးတရားဟာနှိမ့်မသွားဘူးလားအသက်40လောက်မှာလှူမယ်လို့စိတ်ကူးတဲ့ဟာက90လောက်မှာလှူပြစ်သွားတဲ့ဆိုရင်10နှစ်လောက်ကောင်းကျိုးတရားရဖို့နောက်ကျမသွားဘူးလားကျသွားတယ်အဲ့ဒီတရားဘယ်ကလာတာလဲဆိုရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်သာဝတိပြည်မောစေတောရွှေကြောင်းမှာကိန်းအောင်မွေလျောသတင်းသုံးတဲ့ချိန်တာဝတိမြို့မှာကလည်းပဲအလုံးဆင်းရဲတဲ့ဧကတာတကလင်မယားနှစ်ယောက်ပေါင်းမှာအပေါ်ကချုံစရာစာဒီလေးတစ်ထဲပဲရှိတဲ့ပုံနာကြီးလင်မယားနှစ်ယောက်ရှိတယ်ပုံနာဘယ်နှစ်ယောက်လင်ရဲ့မယားရဲ့နှစ်ယောက်အသက်ကြီးလာပြီဘိုးကြီးဘွားကြီးဖြစ်နေတယ်သို့တော်လည်းပဲအိန္ဒိယနိုင်ငံမှာဆင်းရဲတယ်ဆိုတာဒီကနေ့ဒီအဲ့ဒါလောက်ဆင်းရဲတဲ့လူတွေလည်းရှိသေးတယ်။လင်မယားနှစ်ယောက်ပေါ်မှာအပေါ်ကလည်းခြုံနဲ့ခြုံဆောင်လေးတစ်ထည်ပဲရှိတော့အဘွားကြီးကတရားနာရင်ဘယ်ချိန်သွားလဲဆိုရင်နိဗ္ဗာန်မှာဇေတောကျောင်းသွားပြီးတော့တရားနာရတယ်။အဘိုးကြီးကြတော့ညဘက်ချမ်းတဲ့အချိန်ကျမှအဘွားကြီးကိုအဲ့ဒီအိမ်ထဲမှာတခါတည်းတကားလေးပိတ်ထားခဲ့ပြီးတော့ဒီခြုံဆောင်လေးကိုယူမြတ်စွာဘုရားရဲ့ဇေတောကျောင်းကိုသွားပြီးတော့တရားနာရတယောက်ပေါင်းမှာတထည်တည်းရှိတော့တယောက်ရှိရင်တယောက်ကအိမ်ထဲမှာနေရမယ်တယောက်သွားရင်တယောက်ကအိမ်ထဲမှာနေရမယ်ဆိုတော့နှစ်ယောက်တွဲသွားလို့ရရင်အဲဒီကနှစ်ယောက်တွဲသွားလို့ရရင်ဒါမျိုးတော့ဒီကမောင်စံဝင်းတို့မဆန္ဒတို့မြင်သွားဟဟလားဒီနေ့သူတို့ကံကောင်းတော့နှစ်ယောက်တွဲပြီးနာလို့ရဟဟလားဒီကလေးတွေကြောင့်ဒီတရားဟောတာဩငယ်ငယ်ရွယ်ရွယ်လေးနဲ့ဒါနတတိကောင်းတော့တော့စီစုမဲ့စုလေးနဲ့တရားပွဲဖြစ်အောင်ကျင်းပတော့တော့ဝမ်းသာတော့ဟောပေးတာဟဟလားဒီတော့နေရောင်ပေါင်းမှာတထင်သာရှိတဲ့အခါကျတော့ညဘက်ကျတော့တရားသွားပြီးတော့နာတဲ့အချိန်ဘယ်သူသွားနာလဲဆိုတော့ပုံနာကြီးသွားနာပုံနာကြီးတရားနာတဲ့အခါမြတ်စွာဘုရားလည်းတရားနာပရိသတ်ကိုကြည့်လိုက်တယ်အဲဒီနေ့ဒီပရိသတ်ဘယ်ပုဂ္ဂိုလ်များကြွတန်းဝင်မလဲလို့ရွှေညာတော်နဲ့ကြည့်လိုက်တဲ့အခါရှာရှာပါပါဟောဒီနေ့ကောင်းကျိုးရမယ်ပုဂ္ဂိုလ်ကတော့ပုံနာကြီးကိုငါမြင်ပြီဆိုတော့မြတ်စွာဘုရားပုံနာကိုဟောပုံနာကိုကြည့်ပြီးတော့တရားဟောမယ်ဆိုတော့ဒီပုံနာကဒါနအကျိုးဟောရရင်ကောင်းမလားသီလအကျိုးဟောရရင်ကောင်းမလားဘာဝနာအကျိုးဟောရရင်ကောင်းမလားကြည့်လိုက်တော့ဒါနအကျိုးဟောမှသာလေသူ့ရဲ့ပြစ္ဆကဆင်းရဲတဲ့ဘဝကနေလွတ်ကင်းချမ်းသာမှာလို့မြတ်စွာဘုရားကမြင်သွားတဲ့အခါပုံနာကြီးကလည်းတရားနာပရိသတ်ရဲ့နောက်နာလေးကလည်းတရားလေးနာမြတ်စွာဘုရားကဒါနကထာသီလကထာသက္ကကထာမဂ္ဂကထာစသည်ဖြင့်ဟုတ်လားဒါနရဲ့အကျိုးတရားသီလရဲ့အကျိုးတရားလက်ပြရဲ့အကျိုးတရားလက်ပြလက်ချမ်းသာပြီးတဲ့အခါမချမ်းသာဘူချမ်းသာရဲ့အကျိုးတရားကာမဂုဏ်အာယုံရဲ့အပြစ်တရားတွေကိုတန်းစီပြီးခေါ်ရမယ်အစဉ်တိုင်းခေါ်ပေးမယ်မြတ်စွာဘုရားညဉ့်ဦးရံမှာတရားခေါ်လိုက်တာအခုလိုပေါ့ကျွန်တော်တို့တရားဝယ်စပြီဆိုတဲ့ကမြတ်စွာဘုရားကဒါနအကြောင်းကိုခေါ်လိုက်တာပုံနာကြီးတရားနာတိချလေးနာဒါနသက္ကသသောဘာနံဒါနပါတိယမုဒ္ဓမံဒါနဥဇုကဓမ္မကဒါနမောက္ခပဒံဝရံဒါနဒါနကောင်းမှုသည်သက္ကသသောဘာနံနေဝတ္တကြောင့်ဆောင်းတလီကသမွေဖြစ်ပါပေ၏ခြေသားခြေသမီးတို့သင်တို့လွတ်ထားလိုက်တဲ့ဒါနကောင်းမှုဆိုတဲ့ဒါနရဲ့ချမ်းသာကြိုတရားသည်
သက္ကသသောပါဏံနဲ့ဒီဘဝမှာလည်းပဲဒါနရဲ့ကောင်းကျိုးတရားတွေကြောင့်စီးပွားဥစ္စာတွေတစ်ဖြစ်တစ်ပြေးတွန်းပွားလို့ချမ်းသာလာနိုင်မယ်ဘဝသန္တာမှာလည်းဒါနရဲ့စွာတွေကြောင့်သင်တို့သည်နှစ်ချမ်းသာကိုချမ်းညာသာသာကြီးနဲ့ခံစားဝင်ရနိုင်မယ်ရသော်ဘုရားကညဉ့်ဦးရန်တစ်ခုလုံးဒါနရဲ့အကျိုးပဲလှက်ပတ်ခေါ်နေတာဒါနသက္ကသသောဘာဏဒါနပါတိယမုဒ္ဓမံဒါနဒါနကုသောတိဩဒမံအလုံးမြတ်လာစွာသောပါတိယံသန္တာခရီးသွားတဲ့နေရာမှာဖြင့်ရိခာတုတ်ကြီးလည်းဖြစ်ပါပေ၏ရှင်သာရှင်သမီးတို့မင်းတို့လူတော်လိုက်တဲ့ဒါနဆိုလဲစွမ်းသင်္ကန်းကြောင့်စီပစ္စည်း၄ပါးကောင်းမှုအလုံးမှန်သမျှတော်သည်တကယ်ကိုမြင့်မြတ်တဲ့သန္တာခရီးအတွက်ရိခာဒုတ်ကြီးနဲ့ဖြစ်လို့နေပါတယ်ပြိဿယခရီးသွားတဲ့အခါကိုပိုင်ထမင်းဒုတ်လေးထမင်းကြိုင်လေးပါရင်အဆင်မပြေဘူးလားလဲပေါ်မှာစားစားရွှေတော်ကားကြီးမှာပဲစားစားကားပေါ်မှာပဲစားစားကိုထမင်းဒုတ်နဲ့ကိုလည်းဆိုအိုမခေဘူးလားโอเคတယ်ကိုထမင်းဒုတ်မပါတဲ့အခါကျတော့သူများစားနေတဲ့ဇွေးတွေမျိုးမချရဘူးလားသူတို့တော့ဟုတ်နေတို့တော့နာမလည်းစားစရာမပါဘူးကြည်ကြည်ပြီးတော့မျိုးချနေရဟုတ်လားအဲ့တော့ကိုယ်တိုင်ဓမင်းတို့လေးပါသွားရင်ဘယ်နေရာသွားတော့အဆင်မပြေဘူးလားဒီဘက်ကနေကိုမဲကိုသွားမလားကိုဓမင်းတို့ပါရင်အဆင်ပြေတယ်ဝမ်းတွင်မိတ္တိလာသွားမလားကိုဓမင်းတို့ပါရင်အဆင်ပြေတယ်တဲ့အဲ့ဒီအတိုင်းပါပဲဒါနံသင်တို့လှူဒါန်းလိုက်တယ်သွားသင်္ကန်းကြောင့်စီပစ္စည်းလေးပါလို့ခေါ်တဲ့ဒါနကုသိုလ်တီဩဓမံကြည်ကျင်ပြည့်မြလာပါသောပါဌိယံသန္တာအတွက်ခရီးသွားတဲ့အခါမှာယူဆောင်သွားတဲ့ရိခာဒုတ်ကြီးလည်းဖြစ်ပါပေ၏ဒါနကောင်းမှုဟာသန္တာခရီးသွားတဲ့အခါပြိသိုက်ဘာနဲ့တူလဲထမင်းဒုတ်ကြီးနဲ့တူတယ်ဒါနသက္ကသသောဘာဏဒါနပါဌိယမုဒ္ဓမံဒါနဥစုကတံမကံနဲ့ဒါနဒါနကောင်းမှုသည်ဥစုကတ္တမကံနိဗ္ဗာန်ကိုသွားမယ်ဆိုရင်လည်းလမ်းဖြောင်းကြီးနဲ့တူပါပေ၏နိဗ္ဗာန်သွားရောဒီဒါနမပါဘဲနဲ့ရပါမှာလားစောစောကပြောထားတယ်နံပါတ်1မော်တော်ကားကောင်းကောင်းနဲ့တူတဲ့ဒါနကုသိုလ်ရအောင်ရှာဖို့မလိုအပ်ဘူးလားဘယ်ကိုသွားဖို့လဲနိဗ္ဗာန်သွားဖို့အခုလည်းပဲတို့တရားနာပရိသတ်တွေလှူနေတဲ့ဒါနကုသိုလ်တွေမရှိဘူးလားရှိတယ်အဲ့ဒီဒါနကုသိုလ်ဒီနိဗ္ဗာန်ကိုသွားတဲ့နေရာမှာလမ်းအဖြောင်းလားလမ်းအကောင်းလားလမ်းအဖြောင်းဒါနံဥစုကဓမ္မကဒါနံမောက္ခပဒံဝရံဒါနံဒါနကောင်းမှုသည်တဲ့မောက္ခပဒံဝရံဝရံတကယ်ကိုမြင့်မြတ်လာပါတဲ့မောက္ခပဒံသန္တရာထွက်လန်းစင်စစ်ဧကံဖြစ်ပါပေ၏မြတ်စွာဘုရားကဒါနရဲ့အကျိုးတွေကြည့်ပဲညဉ့်ဦးရန်တရားလုံးဟောလိုက်ပုံနာကြီးရဲ့သဒ္ဓါတရားတွေပေါ်လာပြီဟာဒါနာကောင်းမှုဟာနတ်ရွာတက်ဖို့ဇောင်းတန်းကြီးနဲ့လည်းတူတယ်သန္တာခရီးသွားရင်လည်းတို့ပါသွားတဲ့ဓမင်းတို့ကြီးနဲ့တူတယ်ဟာအဲ့ဒီကနေဒီလောက်နဲ့မော်သေးဘူးဥစုကတ္တမကနိဗ္ဗာန်ကိုသွားဖို့လည်းပဲလမ်းမြောက်ကြီးဖြစ်တယ်လို့သန္တာထွက်လန်းကြီးနဲ့ဖြစ်တယ်ဆိုတော့အောင်မလေးဒီဒါနာကောင်းမှုကုသိုလ်တော်တော်အကျိုးများတာပဲပုံနာရဲ့စိတ်ထဲမှာဒါနတွေပြုခြင်းစိတ်တွေပေါ်နေလားမပေါ်နေဘူးလားပေါ်နေတယ်အဲ့ဒီတည်းမှာဒီကနေ့မောင်စံဝင်းတို့ဝတ်စံတာတို့ပြုတဲ့ဒါနသည်ဘာဒါနလဲဓမ္မဒါနဘာဒါနလဲကဲသွားသင်္ကန်းကြောင်းစင်းဟောရလားသွားလူလိုက်မယ်စားပြီးရင်ကုန်သွားပြီသင်္ကန်းလူလိုက်မယ်ဟုတ်ပြီးရင်ကုန်သွားပြီကျောင်းလူလိုက်မယ်နှစ်တရာအတွင်းမှာဒီအလူကြီးကျောင်းကြီးပြတ်ရင်ပြတ်သွားလိမ့်မယ်ဆေးလူလိုက်မယ်ခဏအတွင်းမှာကုန်သွားလိမ့်မယ်တရားအလူကြတော့ပြိဿယကုန်တယ်လို့ရှိလားဒါကြောင့်မြတ်စွာဘုရားကအလူတကာထဲမှာဘာအလူကအမျက်ဆုံးတရားအလူကအမျက်ဆုံးဘာဖြစ်လို့တရားအလူကမြတ်တာလဲအဲ့ဒါလေးမေးချင်တော့ဒီနေရာခေါ်လာတရားအလူကအမျက်ဆုံးနဲ့ဘာဖြစ်လို့တရားအလူကမြတ်တာဟမ်နိဗ္ဗာန်ရောက်လို့မင်းတရားနာရင်နိဗ္ဗာန်ရောက်မှကြတယ်ဟုတ်လားတရားလူကဘာဖြစ်လို့မြတ်တာလဲစဉ်းစားတော့တရားဆိုရင်ဒီတရားထဲမှာလောဘတက်เสียပါလားဒ
ဒေါသဖြစ်เสียပါလားမာနဖြစ်เสียပါလားတရားမှာကိုကလောဘဒေါသမောဟမာနမပါဘူးနာရင်လည်းမပါဘူးဟောရင်လည်းမပါဘူးပြောရင်လည်းမပါဘူးအစားလူတဲ့ကဥမဆွမ်းလူတယ်ဆွမ်းလူလိုက်တာနဲ့ကဲဒီဆွမ်းအလူတဲ့မှာဒီဘုန်းကြီးပဲဖြစ်ဖြစ်ဒီသူပဲဖြစ်ဖြစ်စိတ်ထားမထားတဲ့ဆွမ်းဝဲကြီးကြီးပြီးတော့လောဘမတက်ဘူးလားဘုန်းကြီးကလည်းစားတော့ကောင်းတယ်ပေါ့မနက်ဖန်တို့ဒီဟင်းလေးနဲ့ခြံလေးနဲ့ထည့်ပြီးမလောက်ကောင်းလဲမလဲဆိုတော့ဘုန်းကြီးမှလောဘဖြစ်မနေဘူးလားကတ်တဲ့တကားကြီးကိုလည်းကတ်တဲ့လူတွေကလည်းမြင်နေတော့ဘုန်းကြီးကလည်းမပြီးသေးဘူးပေါ့ဘုန်းကြီးပွဲကြလေးများတွင်နေရဘလောက်များကောင်းလဲမလဲဟုတ်လားလောဘတော့တစ်ခေါက်ကောင်းတယ်မဖြစ်ဘူးလားဒါကြောင့်အစားလူရင်လောဘနဲ့ရှင်တွဲပြီးတော့စိတ်ထားမထားတတ်ရင်အလူကံပုံကိုရောလှူတဲ့ပုံကိုရောလောဘတွေမဖြစ်ဘူးလားတရားလူတဲ့နေရာမှာလောဘဖြစ်เสียပါလောဘဖြစ်เสียဆိုရင်တညက်နေတော့ပဲဖြစ်မယ်။ဘယ်ချိန်ဖြစ်လဲသိလား။ဘယ်ချိန်နဲ့ဖြာနာခင်းတာ။ဟမ်။မလေးရရှိသားကြီးလာပြီနော်။ရှင်တော်သားကြီးခင်းတာခင်းတာသူတို့နဲ့မရောစင်းနဲ့ဟလား။အဲ့တော့ပြိဿရေတရားအလူမှာဆိုရင်တခါတခါလောဘဖြစ်တာတော့ညက်နေပိုင်းမှာနေရာလူတဲ့ချိန်တော့မဖြစ်ဘူးလား။လူသေးလား။အဲကဲဒီတော့တရားအလူသည်လောဘနေချောင်းဒေါသနေချောင်းမောဟနေချောင်းမာနနေချောင်းဖြစ်တဲ့အတွက်လူတွေမှာစိတ်သောကရောက်တာတွေပင်ပန်းတာတွေတယောက်နဲ့တယောက်မတည့်တာတွေအကုန်လုံးဒီလောဘဒေါသမောဟမာနတွေအခြေမခံဘူးလားခြေခံတယ်ဒါကြောင့်လောဘနေအောင်ဒေါသနေအောင်မောဟမာနနေအောင်လူတန်းနဲ့အလူဖြစ်တဲ့အတွက်တရားအလူသည်ဘာဖြစ်သွားလဲအမျက်ဆုံးအလူဖြစ်သွားတယ်ဟုတ်လားဒါကြောင့်အမျက်ဆုံးအလူဆိုတာရှင်းသွားပြီလားဟောဒီမှာမောင်စံဝင်းတို့မဆန္ဒတို့အိမ်တော်ကြတာမှာရက်ပိုင်းပဲရှိသေးတယ်ဘဝမှာလှူဒန်းတဲ့အလူထဲမှာအမျက်ဆုံးအလူကြီးကိုလှူခွင့်ရမသွားဘူးလားအေးအဲ့ဒါဘလောက်ဝမ်းမြောက်ဖို့ကောင်းတယ်ပြိဿကြီးအသက်ကြီးတာအသက်ငယ်တာနဲ့ဆိုင်တာစောစောကပြောတယ်ငါတို့လှူကျင်လိုက်တာဓမ္မဒါနအလူလှူကျင်လိုက်တာဆိုပြီးတော့စဉ်းစားလိုက်တာနဲ့ဟုတ်လားစင်လာတဲ့စိတ်ကလေးပေါ်လာတာကိုပေါ်ခွင့်ရတဲ့အချိန်မှာဓမ္မဒါနဖြစ်အောင်လှူလိုက်တာသူတို့ရှိတဲ့အင်အားကိုကျုပ်ကနေကင်းတော်ကဆွန်စားတော့သိခဲ့ပြီစသစာနေရတာမင်္ဂလာတရားတာဟောပြီးနေရဒီအလူကတော့ငါတော့မြတ်သောအလူဖြစ်တော့မယ်ထင်တယ်ဟုတ်လားမြတ်သောအလူဆိုပရိသတ်ရင်သိလားဟမ်မြတ်သောအလူဆိုတာဘုရားတချို့ဘုန်းကြီးတွေပြောတယ်ဟာပဋ္ဌာန်းမြတ်ဒေသနာကတော့အဆင်ပြေတယ်ကွာပထမဝေပြီးလို့ရှင်ပထမနေ့ကမျက်မျက်သွားတော့ပထမမျက်ဒေသနာဟာအခုလည်းပဲကြောက်ကြည့်ဩကလေးနှစ်ယောက်ကကြည့်ပြီးရင်တော့ငါထက်လူအောင်မယ်လို့သူတို့လူတာကဘလို့စီမံထားလဲမသိပါဘူးဟုတ်လားကြွလာတာဘုန်းကြီးက၅ပါးရှိတာသင်္ကန်း၃စုံဟုတ်လားဒုက္ခပဲတရားဟောရင်လည်းချင်းနေတော့မကောင်းဒီလူကတော့ငါအနစ်နာခံမရမယ်ဟုတ်လားသူတို့တွေလူကျင်တဲ့သဒ္ဓါစိတ်ပေါ်နေတာကကိုကပြန်ပြီးတော့ချင်းမြောက်ချင်းဒါကြောင့်သူတို့ကျင်တဲ့အကက်ခံလိုက်တယ်ပြီးတော့ဇေယျတော်ကြီးရောသင်္ကန်းနဲ့ချင်းနဲ့ကပ်ပြီးတော့ဟိုဘက်မှာသင်္ကန်းမရတဲ့ကတော့ကဲသင်္ကန်းမို့9,000လုလိုက်အောင်ဆိုတော့ဟောဟိုကတော့လည်းနေနိုင်တော့ကြည်ကိုင်းဟုတ်လားနောက်တော့ကဲအမင်းတို့တစ်ဘာ3,000လောက်လုလိုက်ပါအောင်ဆိုတော့တစ်ဘာ3,000လုလိုက်တော့ချင်းကြီးကကောင်းသွားမြောက်ကဲဇေယျတော်ကြီး9,000လဲဆိုနေကရတရားတစ်ပွဲဟောလိုက်တာဟုတ်လား तू ကကုသိုလ်တွေအများကြီးမြတ်သွားသလိုကျုပ်လည်းကုသိုလ်တွေအများကြီးမြတ်သွားတယ်ခင်ဗျားတို့အဲ့ဒါထင်တာတရားဟောတဲ့ဘုန်းကြီးတို့ပြောတယ်ပါဇက်လေးလုလိုက်ရင်ရတာပဲလေဒီကဲပါဇက်နိုင်ဝက်တော့လောက်တိုင်း2,000-1,000လောက်ထွက်သွားဟုတ်လားပြောချင်တယ်ဩဒီကလေးတွေကိုချီးမြှောက်ချင်တာဒီတရားစိတ်လေးပေါ်တာနဲ့ကိုတော်တော်လေးဝမ်းသာနေတာဒီတရားဝဲကိုဘလောက်ရဖို့ဘဝရဖို့ထဲ့တော်မစင်စားဘူးဘာဖြစ်လို့လဲဆိုတော့ဒီကလေးနှစ်ယောက်ကိုတော့ငါဒီညဒီဒါနအကြောင်းပဲဟောမယ်တော့ကြံလေးလို့ကြိုက်ကြိုက်မကြိုက်ကြိုက်ကိုလှူလိုက်တဲ့ဓမ္မဒါနကောင်းမှုကဘလောက်အထိအကျိုးများသွားလဲဆိုတာကိုဟောချင်တော်လို့ဟုတ်လားကဲပြိဿာကြီးချီးမြှောက်ဖို့မကောင်းဘူးလားကျုပ်မျိုးတွေလည်းအများကြီးပဲကျွတ်တို့ရောလည်းရှိတာပဲဟုတ်လားကျွတ်တို့ရွှေတောင်မှတာပထမဆုံးညာတရားဝင်ဟောမှုတာပဲဟုတ်လားရွာရှိရတော့ထားမှနည်းနည်းလေးလမ်းသေးတယ်အဖေမျိုးတွေရှိတယ်ဆိုတော့ကြားဘူးတာပဲရှိတယ်ဟုတ်လားအဲ့တော့ပင့်မဲ့ပင့်တော့ဘသူကပင့်တယ်ဆိုဒီကလေးနှစ်ယောက်ကပင့်တယ်ဟုတ်လားဒါကြောင့်ဒီကလေးနှစ်ယောက်ကိုဒီတဏီကိုဟောတယ်နေကင်းရတယ်ဟောပြီးဦးညာလည်းဟောမနဲ့ကြရင်ဟောမှာဟုတ်လားနော်ဒါကြောင့်ပုံနာကြီးတရားနာတဲ့အထဲမှာမပါဘူးလားဘုရားဟောနေတာဘာအကြောင်းဟောနေတာလဲဒါနအကျိုးဒါနံသက္ကသသောဘာနံဒါနပါတိယမုဒ္ဓမံဒါနဥဇုကတံမကံဒါနမောက္ခပတံဝရံဒါနံဒါနကောင်းမှုသည်သက္ကသသောဘာနံနှဲ့ရတကြောင်းဆောင်တဲ့၄ကသပွင့်ဖြစ်ပါပြီ
ဆောသင်္ကန်ကြောင့်စဉ်ပစ္စည်းလေးပါလွင်လည်းပဲနတ်ပြည်ကိုရောက်တဲ့ကောင်းမှုကိုလူတန်းတို့နေကြတာပါပဲဒီကနေ့လူတန်းနေတဲ့အမြတ်ဆုံးတရားအလုံးကိုလူတန်းလိုက်ကြတဲ့မောင်ဆောင်ဝင်မဆန္ဒတို့ရဲ့အလူနဲ့ပဲနတ်ပြည်ကိုရောက်ကြောင်းဖြစ်တဲ့အမြတ်ဆုံးကောင်းမှုကိုလူတန်းနေတာပါပဲဒါနပါထေယမௌဓမံဒါနန္ဒနာကောင်းမှုစီဩဓမံအလွန်ကြီးကျယ်မြင့်မြတ်လာပါတယ် ပါထေယံသံသရာအတွက်ရိတ်ခါဒုတ်ကြီးနဲ့ဖြစ်ပါပေ၏။ဟောငါတို့လူတန်းလိုက်တဲ့သွန်သင်္ကန်ကြောင့်စီပစ္စည်းလေးပါအလူနဲ့တကွာအမြတ်ဆုံးသောတရားအလူကိုလူတန်းလိုက်ရတဲ့ဟောဒီဒါနကုသိုလ်သည်ငါတို့သည်အလွန်ကြီးကျယ်မြင့်မြတ်တဲ့သံသရာခရီးအတွက်ရိတ်ခါဒုတ်ကြီးကိုထုတ်လိုက်တာနဲ့တူပါတယ်။ဘာဒုတ်ကြီးထုတ်လိုက်တာ မိမိရဲ့ဓမေတုကိုယ်ပိုင်ပိုင်လေးပေါ်မှာစားစားကားကိတ်မှာစားစားကြိုက်တဲ့နေရာမှာဖြီးပြီးတော့စားခွင့်ရှိသလိုပါပဲဘဝသန္တရာခိမ့်မှာလူချမ်းသာနတ်ချမ်းသာမြမချမ်းသာရတဲ့အချိန်မှာမိမိရဲ့ဟောဒီဒါနကောင်းမှုကုသိုလ်ကကုသိုလ်ရှင်ဖြစ်တဲ့မိမိတို့အတွက်ဘဝသန္တရာခိမ့်မှာရိတ်ခါဒုတ်ကြီးလိုပဲတဲ့ချမ်းသာပြည့်စုံတဲ့ဘဝကိုမုတ်ချရပါလိမ့်မယ် မရနိုင်ဘူးလားမယုံရင်ကြည့်ဒီကလေးနှစ်ယောက်ချမ်းသာအောင်ဒီလူဘဝမှာချမ်းသာဖို့အကျင့်အများကြီးသူတို့ကြံသေးတယ်ဟုတ်လားဒါနာယကုသိုလ်စွန့်အားကြောင့်ဒီဘဝလည်းချမ်းသာလိမ့်မယ်ဘဝသန္တရာလည်းချမ်းသာတဲ့ဘဝကိုရပါလိမ့်မယ်ဒါနဥစုကတ္တမကံနဲ့ဒါနဒါနကောင်းမှုသည်ဥစုကတ္တမကံနိဗ္ဗာန်ချမ်းသာလို့ခေါ်တဲ့အမြတ်ဆုံးချမ်းသာကိုသွားမယ်ဆိုရင်လည်းပဲ တကယ်ကိုဖြောင်တန်းနဲ့လမ်းပြောင်းကြီးဖြစ်ပါပြီ။နိဗ္ဗာန်သွားရင်ရောဒါနကုသိုလ်မပါဘဲနဲ့ရပါမှာလား။အေးဒါကြောင့်ငါတို့လူတန်းလိုက်တဲ့သွန်သင်္ကန်ကြောင့်စဉ်ပစ္စည်းလေးပါအလူနဲ့အမြတ်ဆုံးတရားအလူသည်တဲ့ငါတို့သွားခြင်းနေတဲ့နိဗ္ဗာန်ချမ်းသာကိုသွားတဲ့နေရာမှာဖြစ်မောတောကကောင်းကောင်းလေးလို့တကယ်လမ်းပြောင်းကြီးကိုငါတို့ရောက်နေပြီလို့ အလူရှင်းနေကိုယ်တိုင်းနဲ့ဝမ်းမြောက်လို့ရပါတယ်လူတန်းနဲ့ပုဂ္ဂိုလ်တိုင်းနဲ့ဝမ်းမြောက်လို့ရပါတယ်ဒါနမောက္ခပဒံဝရံဒါနဒါနကောင်းမှုသည်ဝရံတကယ်ကိုမြင့်မြတ်လာပါတဲ့မောက္ခပဒံသံသရာထွက်လန်းစင်စစ်ဧကံဖြစ်ပါပေ၏ဤသည်သောဘဂဝါဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုရောမြတ်ကြီးသည် ဩဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်းရှင်တော်မြတ်ဘုရားကဒါနရဲ့ကောင်းကျိုးတွေကိုတန်းစီပြီးတော့ဟောတော်မူသွားလိုက်တာရှင်တော်မြတ်ဘုရားရဲ့တရားဆုံးတဲ့အချိန်မှာပြင်ပုံနာကြီးရဲ့တရားတရားတွေကလည်းထက်သန်စွာပေါ်လာပြီ လူမဲတဲ့မရှိတဲ့အတွက်ကြောင့်ငါတို့မလူဖြစ်ခဲ့ဘူးဟောဒီလိုပဲမရှိလို့မလူခဲ့တဲ့ဘဝတွေမြောင်များစွာဖြတ်သန်းရတဲ့အချိန်မလူခဲ့တဲ့အတွက်ကြောင့်လည်းမရှိတဲ့ဘဝတွေကငါတို့မဆုံးနိုင်ဘူးလို့ပုံသားကြီးရဲ့စိတ်အစဉ်မှာညံဝင်သွားတဲ့အခါလူတော့မယ်လူဖို့စဉ်းစားလိုက်တော့လည်းအိမ်မှာလည်းဘာမှမရှိဟုတ်လားလက်ထဲမှာလည်းပိုက်ဆံအိမ်မပြောနဲ့ဘာမှမပါလာတဲ့အခါ ဟိုမတက်နိုင်ဘူးငါ့မှာအပူစလို့ဟောဒီကိုပေါ်မှာပတ်ထားတဲ့ဒီစာဒီပိစအပူလေးရှိတာပဲဒါလေးကိုခောက်လှူရင်လည်းပဲငါအတွက်အကျိုးရမှာပဲဒီစာဒီလေးကိုမြတ်စွာဘုရားသင်္ကန်းမဲ့လှုပ်လို့ချင်းသုံးပဲလှုပ်လို့ငါအတွက်အကျိုးရမှာပဲဆိုပြီးတော့စာဒီလေးကိုခောက်မြတ်စွာဘုရားရှိကိုလှူတော့မယ်ဆိုပြီးတော့လက်လေးပေါ်တင်လိုက်တဲ့အချိန်အမလီပရိသတ်ကြီးထထတန်တန်နဲ့ပုံနာမတက်မြန်ရက်နလာအောင်မိ
ဘွားကြီးကမနက်ဖန်တရားနာရင်စာဒီမပါရင်ဘယ်လိုလုပ်နာမလဲပြိဿရေဖယားမျက်နာနဲ့ဘွားကြီးမျက်နာနှစ်ခုပေါ်လာတော့ဘယ်ဘက်ပါလဲခင်ဗျားတို့ကဘုန်းကြီးမျက်လူမဲ့စေကူးရင်ဘုန်းကြီးမျက်နာနဲ့အင်းကဘွားကြီးမျက်နာတွေဘယ်ဘက်ပါခုကြီးကထောပါတယ်လူမနေတော့ဘူးငါတို့အိမ်ညမမထားလေးတခုဝယ်သွားပြီအိမ်ရောမစားတော့ဘူးလား အဲ့တော့ပရိသတ်ရေဘွားကြီးမျက်နာလဲပေါ်လာရောဟောစောစောကထက်တန်နေတဲ့လူမဲ့လူမဲ့ဆိုတဲ့တရားစိတ်ဟာပရိသတ်ရေချက်ချင်းပဲ
မလူသေးဘူးဆိုတဲ့ဘက်ကိုပြောင်းမသွားဘူးလားဒါကြောင့်ကုသိုလ်ပြုရင်မြန်လေကောင်းလေဆိုတာအဲ့ဒါပြောတာမမြန်လိုက်တဲ့အခါကျတော့ခုရက်မဲ့ချီတော့ကရက်နိုင်နေလားမရက်နိုင်တော့ဘူးအာမလူသေးဘူးကွာဖခင်တော်ကအခက်ခဲမရှိဘူးတို့လင်မရဒါလေးနှစ်ထည်နှစ်ယောက်ပေါင်းမှတစ်ထည်ရှိတာအဘွားကြီးချမ်းနေခရကြီးရဲ့ဆိုတော့အခေါလေးပြန်ဖြီးခန္ဓာကိုယ်ဘောပြန်ပတ်ဖခင်ကြည့်တယ်ဟာငါတရားလဲဆုံးပြီပုံနာလားမလူသေးပါလားကဲမင်းမလူသေးရင်တော့ငါလဲဟောရအောင်ပါဖခင်သီလဟောလို့ကမဖြစ်တော့ဘူးဒါနံသကသသောဘာနဒါနပါတိယမုဒ္ဓမံပြန်ပြီးတော့ဟောဒါနအကျိုးတရားတွေပဲဆက်ဟောလိုက်တော့ပုံနာတရားနိုင်ရင်ဟောဖခင်လဲဟောပြန်ပြီလူမဲ့လူမဲ့ဒီတခါတော့မဖြစ်တော့ငါချောက်ကိုချားတော့မယ်ဆိုပြီးတော့လူကျင်စိတ်တရားပေါ်လာတခါတည်းသာဒီလေးမြ мян ပြန်ခောက်ပြီးတော့ကဲဒီတခါတော့ဖခင်လဲဒီလောက်ဟောနေတာတပြေးတပြေးတရားပွဲလည်းည12နာရီကြော်ပြီးသကောင်ရံရောက်လာပြီးငါလူမပဲဆိုခောက်လိုက်တာလူပါပဲဆိုပြီးတော့ခောက်ပြီးတော့ထားမယ်လို့တော့မယ်စောစောကစိတ်ကပြန်ဝင်လာတယ်ခတ်တာပဲဖခင်လဲလူဖို့ပဲဟောနေတာငါလဲလူချင်းနေပြီဒါနအကျိုးနဲ့သိနေပြီအင်းငါငါဘွားကြီးကငါလူခဲ့တာများသဘောမတူလို့အိမ်ရောက်လို့ငါဖတ်ပြီးငိုးနေငါဘယ်လိုလုပ်ချော့မလဲကဲပရိသတ်ကြီးအဘွားကြီးမျက်နှာမြင်တော့လူပြစ်ပြီလားဖခင်ဟောတာလည်းည12နာရီကျော်ပြီအကယ်၍ခင်ဗျားတို့လည်းကျုံကနေပြီးတော့ငကတ်ကြီးကိုလှူမလားဆိုပြီးတော့ဇွဲနဲ့ဟောရင်ည12နာရီကျော်ရင်ဟောဟောမယ်ဆိုရင်လှူမလားဟမ်ဟောမှာလှူမယ်လေဟောဘကတန်ညာတယ်ဟုတ်လားဟုတ်မဟုတ်ပဲလေဟောတော့မဒီဘက်မလဲတော့ဟမ်ကဲမလဲတဲ့အခုပုံနာည12နာရီသကောင်းရန်ကြော်သွားပြီလှူပြစ်ပြီတာဘာဖြစ်နေတာလဲဆိုရင်ဒီဘက်မှာလှူမယ်လှူမယ်ဆိုတဲ့လှူခြင်းစိတ်ကလည်းပေါ်နေတယ်အဘွားကြီးမျက်နှာကိုမြင်လိုက်တာနဲ့မလှူဘူးမလှူဘူးဆိုပြီးတော့ပျက်စီးတဲ့စိတ်ကချက်ချင်းကပ်ပါမနေဘူးလားဒါကြောင့်မြန်လေကောင်းလေဆိုတာဘာကိုပြောတာကုသိုလ်ကိစ္စကိုပြောတာမြန်ရင်မကောင်းဘူးလားနေတော့အခုလှုပ်ပြင်းသေးလားမလှုပ်ပြစ်တော့ကျွတ်တို့ဘုရားနဲ့တရားဝဲကိုသိမ်းလို့ကိုမရဘူးတခါတည်းဘုရားနဲ့ဆက်ဟောလိုက်တာအာယုံတက်ပြီးတော့အရှိကရောင်နေလေးတန်းလာပြီးဆိုတဲ့အချိန်ညမှာဘုရားနဲ့တရားသိမ်းလိုက်တာဒါနအကြောင်းပဲဟောမိုးလင်းကန်ဤဟောလိုက်ပြီးဆိုမှပုံသားလည်းဘုရားကိုသနာသွားတယ်ခင်ဗျမလီဒီဘုရားနဲ့ဟောလိုက်ရတာမိုးတာလင်းနေဘာမှလည်းမရသေးခင်မတတ်နိုင်တော့ဘူးငါလှုပ်မယ်ဆိုတဲ့ဒီစားဒီမြ мян လှူတာကောင်းတော့တယ်ဆိုပြီးတော့စားဒီလေးကိုမြ мян ခောက်ဖះရဲ့ပလင်နာကိုအမြန်ပြေးသွားပြီးတော့ရှေ့မှာချပုံပြီးတော့ဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့လင်မယားနှစ်ယောက်ပေါင်းမှတထည်သာရှိတဲ့ဟောဒီစာဒီလေးကိုတပည့်တော်သည်တရားဖွေးပြုအရှင်ဘုရားရဲ့ရှေ့တော်မှာကိုချပြီးတော့ပြလူလိုက်ပါပြီဘုရားပရိသတ်ရဲ့အာယုန်တက်တရားဝဲသိမ့်မှပဲစာဒီတထည်ကမြတ်စွာဘုရားရဲ့ပလင်ချင်းကိုရောက်တယ်ဒီတော့သာဒီတဲ့လူဖို့တော့ကိုယ်မရှိတော့တတ္တိတွေမနေဘူးလားမရှိပါဘူး။နောက်ကြသွားလိုက်တာစောစောပိုင်းညင်ဦးရံတရားတော်ကလှုပ်ပြစ်သလားမရှိပါဘူး။တရားတော့မပေါ်ဘူးလားမပေါ်ပါဘူး။ပြန်ပြီးတော့မပြတ်စည်းဘူးလားမရှိပါဘူး။သကောင်းရံရောက်တော့ရောမပေါ်ဘူးလားမပေါ်ပါဘူး။ပြန်ပြီးတော့မပြတ်စည်းဘူးလားအခုမိုးလင်းတဲ့အခါကျမှပြိတ္တရေတရားတရားကမပြတ်သားဘူးလားမပြတ်ပါဘူး။အေးအဲ့ဒါကြောင့်ကျွတ်တော့ဘုရားကလူတယောက်အကျိုးဖြစ်မယ်ဆိုရင်အပင်မခံပြီးတော့အဲ့ဒီလိုကိုသာသနာပြုတာဒီတော့ပုံသားကြီးမြတ်စွာဘုရားရှင်စာဒီလေးတစ်ထည်လင်းလှူပြီးရောအာရပါရနဲ့အော်တာဇိတံမေဇိတံမေငါအောင်ပြီငါအောင်ခဲ့ပြီငါအောင်ပြီငါအောင်ခဲ့ပြီအာရပါရနဲ့ကြွေးကြော်ပြီးတော့အော်လိုက်တာဇိတံမေအော်လိုက်တဲ့အတန်ကဘယ်သူကြားသွားလဲဆိုရင်ပရိသတ်ကြီးအဲ့ဒီမှာတရားလာနေတာနာနေတဲ့ပတိနရီကောသလမင်းကကြားသွားတယ်ဟာဘယ်ကကောင်ကဇိတံမင်းငါအောင်ပြီအာအောင်ပြီအော်နေတာလေဒါငါတို့ရှင်မင်းနေအော်တဲ့အတန်းဘယ်ကောင်အော်လာလဲမူကြီးမရလေလိုက်စမင်းစံစုံစမ်းစမ်းဆိုတော့မလာပါဗျာပုံသားကြီးတရားအော်နေပါတယ်ဆိုတော့ပုံသားကိုခေါ်ပြီးတော့ဟဲ့ကောင်နာအောင်ဒီဇိတံမင်းငါအောင်ပြီဆိုတဲ့ဇာကားကငါတို့ရှင်မင်းနေအော်တဲ့အတန်းမင်းကဘာတွေရလို့ဘာတွေအောင်လို့မင်းကအော်နေတာလေဆိုမှာပုံနာကြီးကပြောချင်ကျွန်တော်မျိုးတို့လေလင်မယားနှစ်ယောက်ပေါင်းမှသာဒီလေးတစ်ထည်ပဲပိုင်တာဒီသာဒီလေးကိုပိုင်နေတဲ့ကျွန်တော်တို့မှာအခုကျွန်တော်မျိုးညဘက်တရားပွဲလာနိုင်ဘွားကြီးကိုအိမ်ထဲမှာတကားပိတ်ထားခဲ့ရပါကျွန်တော်မျိုးချုံးလာမ
Yes, I'll be here, dear Mare Dana, a Julia, Dazi Bido, Holida, Genomio, Lume, Lume, Zobido, Segu, Sadili, Mimian Kong, Labawamo, Timido, Yes, I'll be as he Tadwarom, Segurum, she did it. Inga Boy, Omiana, Yazi, Bola, Akano, oh, a boy, Miana, Miana, Genoha, Yuya, dear Wale, Maluga, who the Gaoyam, Songwara, Maluga. Ago Modaoya, Ayo Chilo, Leaji, Yongde, Chinjama, Yazwa Baya de Ago, Yabya Dada, Chinyo Bido, Yabya Dada, Ludam Jello, Hori Hadi Lee, the Tel, Luoya, and Dwa, Tanya, Lo, Lume, Malu, Lume, Malu, Geno City, Taunyana, Lida, Ago Omian, Walu, Omi Bade, Sora, Oh, Badinari, Godana, Mira, Taboja, Chisa. อาตญาลงญัสวะบยาสีมาเตียนานีงาดองมาตะคูมามนุษย์จิตที่มาเลเมยะเนี่ยบ่าวสาธิตะเทศีเดปုံนากามาหลุเปลี่ยนดีเลยสุบิรโอเคเมนเดลောက်สีตนากองเนี่ยกองว่าเมนโนเลเมยะเนี่ยกูงาก็สาธิเตี่ยวตะเทสีสุชะบาเมสุบิรเสเมยกอตนากะไอ้นี่มาสาธิเตี่ยวตะเทมาลงเดปုံนาเลเมยะเนี่ยเตี่ยวตะเทสุนะเทไปมาตัวอูล่ะไปตัวดิ ဒီတော့ပုံနာရဲ့သဒ္ဒါစိတ်ကအဲ့ဒီမှာမရတော့ဘူးဟာသဒ္ဒါရဲ့ဒါနရဲ့အကျိုးကလည်းရှိသွားပြီဘုရားကိုယုံကြည်တဲ့စိတ်ဓာတ်ကလည်းခိုင်သွားပြီဆိုတော့မဖြစ်တော့ဘူးရှင်မြင်ပြီးတဲ့တည်းကိုဒီမှာယူပြီးတော့မြတ်စွာဘုရားရှိခိုးဘုရားရှင်ဘုရားတပည့်တော်နှစ်ထင်ရပြန်ပြီလူအောင်မယ်ဘုရားလူပုံနာကြီးလူတာကိုသိသွားတော့ရှင်မြင်ကလည်းဩဒီကောင်ကသဒ္ဒါတရားမလျှော့ပါနဲ့ခင်မင်းကလူတို
ရောက်ဆုံးဆက်ကြောက်တယ်ပြီးနောက်ဆုံးဆက်ကြောက်တယ်ရတယ်ပုံနဲ့မလို့ကျင်တော့အကုန်လုံးပုံလူလိုက်တာပြင်းတိုင်းသုံးဆက်နှစ်ထဲအထိရှင်မြေကောသလမင်းကပြေးလိုက်တယ်တစတစတတ်ပြင်းလိုက်တော့ပုံနာကြီးစဉ်းစားတယ်အင်းတရားလို့ဆွန့်တော်တော်ရက်လို့ပြောတယ်ငါကလည်းပဲရတယ်ရတယ်လှူနေတော့လှူရင်ရတယ်ထင်ပြီးတော့လှူတယ်လို့များပသိန္တရီကောသလမင်းမြင်သွားရင်ငါနေတိုင်းအေးယူခံရအောင်ပဲဒီတော့ ဒီတခါတော့ငါအကုန်လုံးလှူလို့မဖြစ်တော့ဘွားကြီးအတွက်တစ်ထည်ငါအတွက်တစ်ထည်နှစ်ထည်ကြံပြီးတော့အထည်30ပဲငါလှူတော့မယ်ဆိုပြီးတော့ပုံနာကြီးပြိဿကြီးအထည်ဘယ်လောက်လှူလဲကဲသူတို့အတွက်ဘယ်လောက်ပဲကြံနှစ်ထည်ပဲကြံတယ်ဒီတော့ပုံနာကြီးရဲ့သရတရားကိုသဘောပေါက်သွားတယ်ကောသလမင်းကဩဒီပုံနာငါရှင်မင်းတတ်တော်သရတရားကောင်းနေပါလားဒီတော့ ဒီကောင်းကိုအထူးစုချမ်းရအောင်ကွာသွားမူကြီးမှတ်ရတယ်နန်းတော်ကိုသွားပြီးတော့တသိန်းတန်ကမလာကြီးနှစ်ထည်ယူလာခဲ့ဟောဒီတသိန်းတန်ကမလာကြီးနှစ်ထည်ကိုဒီပုံနာလင်မယားကိုတို့စူးချမ်းကြမယ်ဆိုပြီးတော့တသိန်းတန်ကမလာကြီးနှစ်ထည်လဲရောက်လာပုံနာကြီးကိုရောက်ကွာတဲ့မင်းရဲ့သရတရားကိုငါကအတိမတ်ပြုဂုံပြုတဲ့အနေနဲ့မင်းအတွက်တစ်ထည်မင်းမိမအတွက်တစ်ထည်နှစ်ထည်ကပေးလိုက်မယ်ဆိုတော့ တခါမှမကင်ဘူးတဲ့ပုံနာတသိန်းတန်ကပလာကြီးကိုကြည့်ပြီးတော့အောင်မတည်ဒီလောက်ကောင်းတဲ့တသိန်းတန်ကပလာကြီးကငါလိုပုံနာနေမရတဲ့ဘယ်လိုလုပ်တတ်မလဲဒီတော့ဒါနဲ့ထိုက်တန်နဲ့မြတ်စွာဘုရားကိုပဲငါလှူမပဲမြတ်စွာဘုရားဇေနုံအကြောင်းမှာတရင်သုံးတော့မြတ်စွာဘုရားတရင်သုံးနဲ့အိယာနေရာရဲ့အထက်ပါပြိတ္တာကြီးဟောဒီလိုနေပူမိုးရွာတံကိုခံနိုင်တဲ့ မြတ်သာကျက်အဖြစ်နဲ့တသိန်းတန်ကပလာကြီးကိုချိန်ပြီးတော့လှူ။ကျန်တဲ့တထေတို့အင်ယူသွားမယ်။အိမ်မှာဘုန်းကြီးတန်ဃာတွေကြွလာရင်ခင်းပေးဖို့ဆိုပြီးတော့ပုံနာကစိတ်ကူးလေးနဲ့အင်ယူသွား။တနေ့ကျတော့ပသိန်းတန်ကြီးကောသလမင်းကမြတ်စွာဘုရားထံသာတော့ဘုရားကိုဖူးမြော်ကြော်လိုက်တဲ့ကတွေ့သွားတယ်။ဩကြည်စမ်း။ငါကဒီပုံနာလင်မယားကိုစုအဖြစ်နဲ့ချတာလား။ ဒီပုံနာကမြတ်စွာဘုရားသတင်းသုံးတဲ့အထက်မျက်နှာကျက်တော့လာပြီးတော့လှူလိုက်သေးတယ်ဆိုပြီးတော့ပုံနာကြီးကိုဆုချလိုက်တာပြိတ္တာရေပါဆုတွေချလာလာလာမင်းလာခဲ့ဒီလောက်သရတရားကောင်းတဲ့မင်းတို့လင်မယားဆင်းရဲသားဘဝကငါမြင်မြန်လွတ်အောင်စောင့်ရှောက်မှပဲဆိုပြီးတော့ပုံနာကြီးကိုဆင်းက၄កောင်းမြင်းက၄កောင်းဟုတ်လား မိမိတို့ရဲ့ဝေယဝိဇ္ဇဝကျုံးငယ်ပြုဖို့အမျိုးသမီးကညာက၄ယောက်
ကျုံမိမလေးယောက်ကျုံယောက်ျားလေးယောက်နဲ့နောက်ဆုံးအခွန်အတုကိုကောက်ပြီးတော့စားတော့ဖို့ရန်ဆိုပြီးတော့ကြွားကြီးကလေးပါတမျိုးတမျိုးမှာလေးခုလေးခုရှိတဲ့ဆုကိုအဲ့ဒီမှာပဒိနရီကောသလမင်းကပုံနာကြီးလင်မယားကိုခေါ်ပြီးတော့ဆုချလိုက်တာပါဠိလိုပြောရင်သဗ္ဗစတုကမြန်မာလိုပြောရင်တမျိုးတမျိုးမှာ လေးခုရှိတဲ့စုတူးလက်ထိုးကိုပုံနာလင်မယားရသွားပြီဆိုတော့ဆင်းရဲသေးတာသိချင်းညာချင်းဘာဖြစ်သွားလူတန်းလိုက်တာကစာဒီလေးတစ်ထည်ရလိုက်တဲ့စုကတစ်ခုတစ်ခုမှာတမျိုးတမျိုးမှာလေးခုလေးခုရမသွားဘူးဆယ်လေးကောင်လည်းရတယ်မြင်းလေးကောင်လည်းရတယ်အမျိုးသမီးကညာလေးယောက်လည်းရတယ်ကျောင်ယောက်ျားလေးယောက်လည်းရတယ်ကျုံမိမလေးယောက်လည်းရတယ် အခေါ်ကောက်ပြီးတော့သုံးဆွဲဖို့ရန်အတွက်ရွာကြီးလေးပါးကလည်းရပြန်ပြီ။ပုံနာလင်မယားရဲ့စာဒီတထေအလှဟာပြိဿရေဘဝတန်တရာကိုကူးအောင်စောင့်စရာလိုသလား။ဒီဘဝမှာပဲထက်သန်တဲ့သဒ္ဒါတရားနဲ့လှူလိုက်တဲ့စာဒီတထေရဲ့ကောင်းကျိုးဟာနေချင်းညာချင်းပဲချမ်းသာပြည့်စုံတဲ့ဘဝရမသွားဘူးလား။ရသွားတယ်ဟုတ်လား။အဲ့တော့မောင်စောင်းဝင်းတို့မဆန္ဒတို့မင်းတို့ နောက်တစ်ခေါက်လာရင်ငါလာရင်တက်ကြီးနဲ့နေရမှာဟုတ်လားမင်းတို့တက်ကြီးငါရင်ဆုံးဝင်လာတယ်ဟုတ်လားအဲ့တော့ပြိဿရေသဗ္ဗစတုကဆိုတဲ့စုတုစုမြတ်ရသွားတော့တခါတဲ့သာဝတိမြို့မှာအလွန်စင်းရတဲ့ဒီလင်မယားရဲ့တည်င်းကဘုန်ကြီးလောကလူလောကမှာပြောကြဆိုကြတဲ့အခါမှာဟာအာဟောဘုကောင်းလိုက်တာဒါနရဲ့အကျိုးတရားများဗျာဧကသာတကနှစ်ယောက်ပေါင်းမှာစာဒီတထေရှိတဲ့လင်မယားနှစ်ယောက်ဟာ မြတ်စွာဘုရားရဲ့တရားကိုကြီးညိုပြီးတော့စာဒီနေတထေပဲလှူလိုက်တာနဲ့ပဒိနရီကောသလမင်းကဆူချလိုက်တာနေချင်းညာချင်းတထေကြီးတွေဖြစ်သွားကြပြီလို့မြတ်စွာဘုရားရဲ့အကြောင်းတော်မှာပြောနေတဲ့စကားသံကိုမြတ်စွာဘုရားကကြားသွားတဲ့အခါချက်သားတို့ငါဘုရားကြွလာတော့မင်းတို့ဘာတွေပြောနေတာလဲမလားပါဘုရားဧကသာတကပုံနာကြီးတို့ဇနီးမောင်နှံရဲ့အကြောင်းကိုပြောနေတာဟေး မင်းတို့ကတော့တော်တော်လေးချမ်းသာပြည့်စုံသွားတော့သူတို့တွေအကျိုးပြီးကောင်းလိုက်တာလို့မင်းတို့အောင်းမိလိုက်မယ်တကယ်တမ်းကတော့လေငါဘုရားရှင်ကိုတော့မြတ်ကြီးဦးရမတရားဟောတော့ငါလည်းပဲဒါနာရဲ့အကျိုးတရားတွေဟောတယ်အဲ့ဒီဒါနာအကျိုးတရားတွေကိုဩရိပုံနာကြီးနာခွင့်ရခဲ့တယ်ဒါနာအကျိုးတရားကိုသိပြီးတော့လှူပါမယ်လို့စိတ်ကူးပြီးတော့လေပုံနာကြီးရဲ့လက်ထက်မှာ စာဒီလေးတည်းကိုခောက်ပြီးတော့လူရကောင်းနုံနုံမလူရကောင်းနုံနုံနဲ့ခြေတုံချတုံဖြစ်လို့နေခဲ့တယ်အဘိဓရိဒကလျာဏီကုသိုလ်ကောင်းမှုဆိုတာမြန်မြန်ပြုရမယ်ဆိုတဲ့အတိတာပုံနာရဲ့စိတ်ထဲရှိရင်ကွာတဲ့အဲ့ဒီညဦးရန်တော်ကငါဘုရားကိုအဲ့ဒီစာဒီလှူခဲ့ပဒိနရီကောသလမင်းကသူ့ကိုပေးမဲ့ဆုဟာတမျိုးတမျိုးမှာ တခုတခုတမျိုးတမျိုးမှာ16ခုရှိတဲ့ဆုကိုသူရမှာဥပမာ16လဲ16ကောင်မြင်းဆိုရင်လဲ16ကောင်ကြွားဆိုရင်လဲ16ရောင်ရမှာဒါမှမဟုတ်လို့အဲ့ဒီပုံနာငါဘုရားရှင်ကိုတော်မြတ်ဟောလိုက်တဲ့တရားကိုနာကြပြီးတော့သံဃာယံတရားဝဲပြီးတဲ့အချိန်လှူခဲ့ရင်တမျိုးတမျိုးမှာ10ခု10ခုပါတဲ့ဆုတုဆုမြတ်ကိုရမှာအခုတော့ ကုသိုလ်ကောင်းမှုကအကျိုးတော်ပေးပါရဲ့လှူတာနောက်ကျသွားတဲ်အတွက်ကြောင့်မိုးသောရန်တရားဝဲပြီးတဲ့အချိန်မှာလှူတဲ့အတွက်ကုသိုလ်ရဲ့အားကရော့သွားလိုက်တာတခုတခုမှာလေးတမျိုးတမျိုးမှာလေးခုပဲဆုရတော့တယ်ကဲအကျိုးတရားတော်ပြိဿရေညင်ဦးရလှူတဲ့အကျိုးသံဃာယံလှူတဲ့အကျိုးနဲ့မိုးသောရန်လှူတဲ့အကျိုးတရားကွာမသွားဘူးလားအေးအဲ့ဒါကြောင့်ပုံနာကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားက ဘေကဝေပရိသန်လေးပါးစေတနာမိတ္တောကလျာဏေဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လောကောတဲ့ကုသိုလ်လုံငန်းကိစ္စမှန်သမျှတွေကိုအဘိဓရိဒမြန်မြန်ကြီးသာပြုလုပ်လိုက်ကြဇမ္မာမြန်မြန်လုပ်ရမှာလားဖြည့်ဖြည့်လုပ်ရမှာဘာကြောင့်လဲဆိုရင်ကောင်းကျိုးတရားနှိမ့်မသွားဘူးလားဘုံညာကောင်းမှုကုသိုလ်ကိုတဏ္ဍာနှုတ်နှုတ်နေနေတိုက်တိုက်တော်တော် ကတော်တော်ပြုလို့ရသည်ရှိသောဝါပြုလို့ခဲ့မယ်ဆိုရင်ဘုံညာဖလံကောင်းမှုရဲ့အကျိုးတရားကလည်းပဲဒန္တန်သိနှုတ်သည်အဘမတကံရသည်ရတိုက်တဲ့အကျိုးတရားတွေအကုန်မရာပဲနဲ့လွဲသွားကြရသည်ဟောတိဖြစ်ပါမည်၏
အကယ်၍သာပုံနာဟာညဉ့်ဦးရံကလူရင်16မျိုး16မျိုးရမှာကွာအခုတော့နှီးသွားတဲ့အတွက်ကောင်းကျိုးတရားကလည်းနောက်ကျသွားလိုက်တာမိုးလင်းမှလူတဲ့အတွက်တစ်ခုတစ်မျိုးတစ်မျိုးမှ၄ခု၄ခုပဲရလိုက်တော့တယ်ဒါကြောင့်ကောင်းကျိုးတရားဆိုတာကကောင်းတဲ့ကံကပေးတာဖြစ်တဲ့အတွက်ကြောင့်တို့ပရိသတ်တွေနှီးရွှေညရွှေလရွှေနှစ်ရွှေရွှေနေရင်အကျိုးတရားကပေးပါမှာအဘိနိုင်မှုဒါကြောင့်ကောင်းမှုကုသိုလ်ကံကိုပြုတဲ့နေရာမှာဒါနကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်သီလကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်ဘာဝနာကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်ပြုမယ်ဆိုရင်မြန်မြန်လေးသာပြုလိုက်ကြစမ်းပါနေနေရဆိုရင်စိတ်ကလေးကမကောင်းတဲ့အတွေ့အကြုံမကောင်းတဲ့အကြံတွေပြန်ပြီးတော့ဝင်သွားနိုင်တဲ့အတွက်ကြောင့်ဒါနမှလည်းနေသွားတတ်တယ်သီလမှလည်းနေသွားတတ်တယ်ဘာဝနာတရားမှလည်းပဲနေသွားတတ်ပါတယ်အခုဒါနရဲ့ကောင်းကျိုးကိုတော့ပုံနာလင်မယရမသွားဘူးလားသို့သောပြည့်ပြည့်ဝဝရရင်လားမရဘူးဒီတော့သီလကောင်းကျိုးဆိုရင်ရောပြိတ္တာရင်အဲ့ဒီလိုပဲနောက်နှေးသွားရင်အကျိုးတရားတွေမနှေးနိုင်ဘူးလားနှေးနိုင်တယ်သီလကောင်းကျိုးဆိုရင်လည်းနည်းနည်းခေါ်လို့ရသေးတယ်ဘုရားပြိတ္တာသီလကောင်းကျိုးတွေရောစောင့်တည်ကျင့်သုံးမယ်ဆိုရင်နှေးတာကောင်းတာမြန်တာကောင်းတာမြန်လေကောင်းလေပဲဟုတ်လားမိမိမှာကိုကျင့်သီလပြည့်စုံထားရင်အဲ့ဒီသီလဘာဝနာတရားကိုမပွားများပြတ်သေးရင်တော့မှသီဃာနည်းကြရင်တော့အာဂုလေးတစ်ခုမရဘူးလားဒါနာကောင်းမှုကလည်းပြည့်စုံအောင်စောင့်တည်ခြင်းလှူဒန်းလို့ထားလိုက်မယ်သီလကောင်းမှုလည်းဖြူစင်အောင်ကျင့်သုံးလို့ထားမယ်ဆိုရင်ဖြူစင်နေတဲ့အဲ့ဒီသီလကလည်းဒုပရိသတ်သီဃာနည်းမှာဘလောက်အထိအထောက်ပံ့ဖြစ်သွားလဲဆိုရင်နောက်ထပ်သီလစွာအားလေးကို10မိနစ်လောက်လာကြရအောင်ဟုတ်လားသာဝတိပြည်မှာမိဘညီကောင်မောင်နှမတွေမြောင်များစွာမရှိဘူးတဲ့မဟာတိတ်တဆူလာတိတ်တဆိုတဲ့ညီကိုနှစ်ယောက်ထင်ရှိအဖေမိကလည်းသေသွားပြီမိဘနှစ်ပါးသေသွားတော့ကြံခဲ့တဲ့အမွေတွေဘလောက်တောင်ကြံခဲ့လဲဆိုရင်ကတိ40ကြံခဲ့တယ်ကတိဘလောက်ကြံကလေး၄၀မွေတွေကိုခြံထားခဲ့တဲ့မိဘနှစ်ပါးကလည်းပဲပွင့်လွန်နှိမ့်စရောက်သွားခဲ့ကြပါပြီ။ဒီတော့အမွေတွေကိုပိုင်တဲ့ညီငယ်ဆူလာတိတ်တာနဲ့အကိုကြီးမာတိတ်တာညီကိုနှစ်ယောက်စီးစိမ်နေကြည်ပြီးတော့ဆူလာတိတ်တာတော့ခံကြပြီ။အဖေတို့မေတို့တည်သွားမှတော့ဒီအမွေတွေနဲ့မိမတယောက်ယူပြီးတော့ပျော်ပျော်ကြီးခံစားလိုက်မယ်ဆိုပြီးတော့ညီငယ်ဆူလာတိတ်တာကစီးပွားတွေခံစားဖို့အိမ်တော်ရသားတွေပြုသာသမီတွေနဲ့ပြောအကိုကြီးမဟာဒိသကြတော့ကြည့်ပြီးတော့ဩကြည်စားဟောဒီကလေး40သောဇီဝဥစ္စာတွေငါရဲ့အဖိုးဘွားတွေလည်းပဲရှာဖွေတာတွေပါခဲ့တယ်ငါဘိုးဘွားတွေကငါမိဘနှစ်ပါးကိုအမွေပေးခဲ့တယ်လို့ပဲငါမိဘနှစ်ပါးကလည်းဟောဒီအမွေတွေကိုတိုးပွားအောင်ကြိုးစားပြီးတော့ရှာလာလိုက်တာအခုငါတို့ညီကိုနှစ်ယောက်လက်ထပ်ရောက်ပြန်တော့လည်းပဲကလေး40သောအမွေတွေကိုထားခဲ့တယ်ကြည်သာနဲ့ဟောဒီကလေး40အမွေတွေကိုရအောင်ရှာသွားခဲ့တဲ့ငါမိဘနှစ်ပါးသေသွားတဲ့အချိန်မှာငါတို့မိဘနှစ်ပါးရဲ့လက်ထဲမှာဘာတစုံတစ်ခုမှတော့မှယူသွားခွင့်မရပါလားပြိဿကြီးလူကျင်တဲ့ပုဂ္ဂိုလ်ကမရမချင်းကြိုးစားနေပေမယ့်မလူကျင်တဲ့ပုဂ္ဂိုလ်ကစွန့်လွတ်ဖို့မစင်စားဘူးလားတော်ပြီတဲ့ငါလည်းပဲဟောဒီဇီဝဥစ္စာတွေပေါ်မှာငါပြအာယုံကမ္မကုံတရားတွေနဲ့ခံစားပြီးတော့နေမယ်ဆိုရင်ငါသေသွားရင်လည်းဘာမှယူသွားလို့ရမှာမဟုတ်ဘူးဒီတော့သေအောင်စောင့်မနေဘူးမသေးခင်ပဲစွန့်လွတ်လိုက်တော့မယ်လို့စဉ်းစားပြီးတော့လေတခါတည်းပြိဿကြီးစဉ်းစားလိုက်တဲ့အတိုင်းပဲပိုင်ဆိုင်ဝင်ရှိတဲ့ဂရီ40ဇီဝတွေထဲက20ခုပါပေါင်းပြီးတော့ကဲဒီလေမင်းတို့ဇနီးမောင်နှံပဲအဲ့ဒါတွေသုံးပြီးတော့လူပေါလူလောကနေရခဲ့ကြတော့ငါကတော့စီးပွားဥစ္စာကိုလည်းစွန့်လွတ်တော့မယ်ငါရဲ့ဝတ်ကြောင်ကိုလည်းစွန့်လွတ်ပြီးတော့ငါယဟန်တရားပဲအထုတ်တော့မယ်တခါတည်းဘုန်းကြီးဟောတော်ထဲမှာသွားတရားအထုတ်ဟောစီးပွားဥစ္စာကိုစွန့်ပြီးတော့တရားအထုတ်တဲ့အကိုကြီးမာတိတာကသင်္ကန်းဝတ်ပြီးတော့တော်ထဲမှာတရားအထုတ်ပိုင်ဆိုင်မှုကိုတံမိုးထားတဲ့ညီငယ်ဆူလာတိတ်တဇနီးမောင်နှံကဒီစည်းဝါးတွေကိုခံစားပြီးတော့ရက်သေးရွာထဲမှာပျော်ပါနေတဲ့ချိန်
အောဘောကောင်းတယ်တခါတခါလူရဲ့မတော်လောဘဆိုတာကြောက်เสียကောင်းလိုက်တာဝိဒိုင်းအိမ်မှာကြံခဲ့တဲ့သုလတ္တိတရဲ့ဇနီးမယားကစဉ်းစားတယ်ဟောငါတို့ပိုင်တဲ့ဒီစည်းမွားတွေကငါတို့တူတဲ့ပိုင်တာမဟုတ်ဘူးတကယ်ဆိုရင်ငါတို့အကိုကြီးမဟာတိတ်တာလည်းပိုင်တာသူကဘုန်းကြီးပေါ့မှာပျော်သွားရင်ကိစ္စမရှိဘူးမပျော်လို့များလူထွက်လာရင်ဟောဒီပိုင်တာတွေတို့တဝက်ပြန်ပေးရမှာကဲပရိသတ်အမွေဆိုတော့မပင်းရင်ရောရပါမလားတို့တော့မပင်းကျင်လို့တော့စွန့်ခဲ့ပြီမသူစိတ်ထဲမှာတွေးเสียလို့သေးတာတို့တော့လောဘတွေများလာတော့မတွေးဘူးလားတွေ့တယ်တခါတခါပရိသတ်ရေလောဘရှိတဲ့လူကလောဘမရှိတဲ့လူကဤမျိုးစုံနဲ့တွေးပြီးတော့ပြဿနာရှာတတ်တယ်ပြီးတော့ညီငယ်ဇူလာတိသရဲ့ဇနီးမယားကစဉ်းနေစဉ်းစားပြီးတော့မဖြစ်တော့ငါဒီပြဿနာမြင်မြန်ရှင်းပါဟောဒီအကိုကြီးမဟာတိသမပြောလို့ပြန်ထွက်လာရင်လည်းငါဘယ်လိုနီးနေမှဒီစည်းဝါးတွေမပေးနိုင်တော့ဘူးငါတို့ပဲပိုင်ဆိုင်ခွင့်လိုချင်တော့တယ်ငါတော့ဘယ်တော့မှမခွင့်နိုင်တော့ဘူးဆိုတော့လေလူသက်ကောင်တွေကိုငှားပြီးတော့ငွေပေးပြီးတော့တောထဲမှာတရားအထုတ်တဲ့မဟာတိတ်တအကိုကြီးကိုပြန်ပြီးတော့အသက်ခိုင်းနေပြိဿကြီးဘာလို့ခိုင်းနေကဲလောဘမြမွှန်လာရင်မပြစ်မသင့်တာတွေပြစ်မတဲ့စိတ်တွေမများဘူးလားကြောက်စရာကောင်းလိုက်တာအဲ့တော့အကိုကြီးမဟာတိတ်တကိုလူသက်ကောင်တွေကိုငွေပေးပြီးတော့သက်ခိုင်းလိုက်တဲ့အခါကျတော့လူသက်ကောင်တွေကလည်းတောထဲသွားယဟန်ကြီးနာလည်းရောအရှင်ဘုရားအရှင်ဘုရားကိုတပည့်တော်တို့သတ်မလို့လာတာပါဗျာဟဲ့မင်းတို့နဲ့ငါနဲ့လူဘဝတုန်းကလည်းဘာရန်ကြွေးမှလည်းမရှိမင်းတို့ဘာဖြစ်လို့သတ်မှလဲဘာရန်ကြွေးမှတော့မရှိပါဘူးဗျာဒါပေမဲ့အရှင်ဘုရားရဲ့ညီသုလတိတ်တရဲ့ဇနီးမယားကတပည့်တော်တို့ကိုအခကျင်းဝင်ပေးပြီးတော့သတ်ခိုင်းလိုက်တဲ့အတွက်ကြောင့်တပည့်တော်တို့ကလည်းငွေလဲသုံးပြီးပြီဆိုသတ်ကိုသတ်မှဖြစ်မှဗျာဆိုတော့မဟာတိတ်တကိုတော်မြတ်ကြီးကအေးဒါဆိုတော့လည်းပဲတက်နိုင်မလဲကွယ်ဒါပေမဲ့မင်းတို့ကငါနည်းနည်းတော့တောင်းပန်မရစေအရှင်ဘုရားဘာပြောမှာလဲငါ့ကိုဒီတညာလေးလောက်တော့အသက်ရှင်ခွင့်ပေးပါကွယ်ပရိသတ်အသက်ရှင်ခွင့်တောင်းတာဘယ်လောက်လဲခင်ဗျားတို့များတရားယောဂသတ်မယ်ဆိုရင်ဘယ်လိုတောင်းစိတ္တရီအကုန်ယူပါဘလို့မနဲ့အသက်တော်ချမ်းသာပေးပါဆိုပြီးတော့မတော့မနိုင်ဘူးလားတရားမယ်ဆိုရင်မကြောက်ဘူးလားဟောဒီမှာယဟန်ကြီးမဟာတိတ်တအသက်ရှင်ဝင်တောင်းတာဘလောက်တောင်းလဲတညဆိုတော့နင်းလို့ရင်လည်းပြိဿကြီးလူစရာခတ်တာမယုံဘူးလူတတ်တဲ့ကောင်ကပြောတယ်ဟာရှင်းမရဒီတညအသက်ရှင်တယ်ဘာတို့မှလဲဒီညသေးလဲသေးရမှာပဲမနဲ့မိုးလင်းလဲသက်သေးရမှာပဲဘာဖြစ်လို့တညလေးကိုတော့အလို့ရှင်အောင်ကိုတော့လုံးမနေပါနဲ့ဆိုတော့မဟုတ်ပါဘူးကွာငါသည်ဟောဒီတညာလေးသာမင်းတို့တန်ခါနေအသက်ရှင်ခွင့်ရနိုင်ပြီဆိုရင်ငါရထားတဲ့ယုတ်တရားနန္တရားပေါ်မှာငါသည်ဝိပဿနာတရားရှုမှတ်ပွားများပြီးတော့တည်သွားခြင်းလို့ပါအသက်ရှင်ခွင့်ရတဲ့ဟောဒီတညာလေးကိုငါရထားတဲ့ဝိပဿနာဉာဏ်မဉာဏ်ဖွဉာဏ်နဲ့ရက်စွာဘုရားကိုလည်းတရားနဲ့ပူဇော်ခြင်းနဲ့ငါကိုယ်တိုင်လည်းပဲဟောဒီကိလေသာတန်လန်းကြီးနဲ့သိရမှာကိုမသိလိုပါဘူးကွာဒါကြောင့်တရားအားထုတ်ခြင်းတော့ငါတောင်းတာပါဆိုတော့လူသက်ကောင်တွေကမယုံဘူးကိုတော့ထွက်ပြေးမလို့ကြမ်းပန်လျှောက်ပြောနေတာနေမှာပါမယုံဘူးကိုတော့သက်ကိုသက်မှာပဲလဲပြောရောကဲမင်းတို့မယုံရင်ငါယုံအောင်သက်တည်ပြပါမယ်ဆိုပြီးတော့ခြေတော်ကြီးနှစ်ဖက်ကိုကြောက်ပြပေါ်မှာဖြောင်းဖြောင်းလေးစမ်းပြီးတော့ခြေဆင်းပြီးလဲပြီးတော့အနားမှာရှိတဲ့ကြောက်တုံးကြီးကိုမနိုင်တနိုင်မချီပြီးတော့ပြိဿကြီးပြင်းကလေးရိုက်ချိုးထဲလိုက်တာကဲကြောက်တုံးကြီးနဲ့ပေါင်တစ်ဘက်ကိုရိုက်ချိုးမှတော့ကျိုးလားမကျိုးလားကျုံလားအေးမယုံရင်ပြီးအုတ်ခဲတစ်ခဲလောက်နဲ့လမ်းပေါ်မှာချက်ကိုချီတော့ကိုစိတ်မိထုတ်ကြည့်ဟလားကဲပရိသတ်ရေပေါင်ကြီးနှစ်ဘက်ကြောက်ခဲနဲ့ရိုက်ချိုးတော့ကျိုးသွားလိုက်တာအယိုးကြီးကလည်းငေါငေါတော့သွေးတွေကလည်းရင်းရင်းနီးနေတဲ့အခါလူသက်မဲ့လူသက်ကောင်ကြီးအာဩသွားတယ်ဟာအရှင်ဘုရားဘာဖြစ်လို့ချိုးလိုက်တာလဲအေးဒီကွယ်မင်းတို့ကငါ့ကိုထွက်ပြေးမယ်လို့မယုံငါ့ကိုထွက်ပြေးမယ်လို့ထင်နေတဲ့အခါမယုံကြည်တဲ့အခါမင်းတို့ယုံကြည်ဖို့ရန်တော့ငါဒီလိုပဲအာမခံပြီးမှဖြစ်မှာပေါ့နဲ့ပြောလိုက်ရောလူသက်ကောင်းနေယုံသွားတယ်ကဲကိုတော်တရားအထုတ်ခြင်းအထုတ်ပါတော့တပည့်တော်မနဲ့မှကိုယ့်အလုပ်ကိုလုပ်ပါတော့မယ်ခက်လန်းလန်းလေးမှသွားဆောင်မထေမြတ်ကြီးနေ
မြင်ရတာကမိမိရဲ့ခန္ဓာကိုယ်မှာပေါင်းကြီးတစ်ပတ်ရိုက်ချိုးထားတဲ့အတွက်ပေါင်းကျိုးတဲ့ဆင်းရဲတဲ့ဒုက္ခဝေဒနာပေါင်းကြီးကျိုးနေမှာတော့ပြိတ္တရဲ့ဆင်းရဲမလားချမ်းသာလားအမှန်တမ်းပြောအခုခင်ဗျားတို့တော့မှအခုစောစောကနေဆိုင်အခုဆင်းရဲသလားချမ်းသာလားအဘောကလည်းအေးလိုက်တာအောက်ကလည်းညောင်းလိုက်ခြိုက်လိုက်တာဟောဒီဘုန်းကြီးကလည်းပဲမြောက်လို့မြောင်မှမသိတကယ်ကိုနှစ်နာရီပြည့်အောင်ဟောမှ
ပါဠိဟုတ်လားအဲ့တော့ပဋိညာကြီးပေါင်းကြီးကျိုးနေတော့အမြင်အပြည့်တော့ဆင်းရဲတဲ့ဒုက္ခဝေဒနာခံစားနေရမှာပဲသို့တော့မထေရကြီးကစဉ်းစားတယ်ဟုတ်ကြည်စမ်းငါဟာလူသက်ကောင်းတွေကမသက်ရင်တော့ငါမာယာထားတဲ့ပေါင်းကျိုးတဲ့ဝေဒနာနဲ့သွေးလွန်ပြီးတော့ငါသေသွားနိုင်တယ်မသေးခင်မှာငါတရားတို့တရားမြတ်မတွေ့ခက်ရကြီးရဲ့ဒီတော့တရားမတွေ့ရင်တော့ငါသီလာလေးငါဆင်ခြင်အောင်မှာပဲ မိမိရဲ့နေရာနဲ့ဆက်ခုနှစ်သွဲသောယဟန်သိက္ခာတွေကိုဆင်ញင်လိုက်တာပြိတ္တယေနံပါတ်တိသိက္ခာဘုရားနေရာနဲ့ဆက်ခုနှစ်သွဲရောက်တဲ့အထိသိက္ခာဘုရားတပါးချင်းတပါးချင်းဆင်ញင်လိုက်တော့တပုတ်ကလေးတပါးလေးမှသီလကျိုးတာပေါက်တာပြောက်တာကြားတာအဘတ်တင်တာဘာတစ်ခုမှမရှိဘူး။အကုန်လုံးသီလနဲ့ဆင်ញင်ပြီးတော့ကိုယ်သီလဆင်ញင်နေတာလည်းမြင်ရော မထေမြတ်ကြီးဝမ်းသာလို့အိုးကြည်စားငါဒီတရားမယ်ဆိုရင်ရဲရဲကြီးသင်ရဲတဲ့တတိငါမှရသွားပြီငါဒီဒီဘဝဒီသာရမှာတရားတို့တရားမြတ်မရခဲ့ရင်တော့မှငါယဟန်ဘဝရတဲ့အချိန်အဘတ်တန်းတန်းနေတော့ငါတရားမှမဟုတ်တော့ဘူးငါရဲ့နေရာ29သွဲသိက္ခာဘုရားဖြူစင်မြင့်မြတ်တာကိုငါကိုယ်တိုင်ပဲတွေ့လိုက်ရပြီလို့ မိမိရဲ့ဖြူစင်တဲ့သီလကိုမြင်တော့ဝမ်းမြောက်တဲ့စိတ်နှစ်သက်တဲ့စိတ်တွေကနေတပြေးတပြေးကျဉ်တဲ့အားရလာလိုက်တာပြိဿရေရုပ်တရားကြီးအေးချမ်းစိတ်တက်တည်အေးချမ်းသွားတဲ့အချိန်ဟောမြင်ရတာကပေါင်ကျိုးလို့ဆင်းရဲနေတဲ့ဒုက္ခဝေဒနာကိုရောမြတ်ကြီးရဲ့စိတ်တဏ္ဍာမှာဖြူစင်တဲ့သီလကြောင့်ကိုအေးအေးချမ်းချမ်းစိတ်အေးချမ်းချမ်းနေရတဲ့အခါမှာ กายปัตติสิทธาปัตติริกานี่ပြီးတော့ပြေးလိုက်တာญาณีดาก็ทุกข์ชันตาได้เวทนาเสียเทียไปมั้ยมเทจีชันตามณีมุล่ะเอริชันตาได้สิทธิ์ကလေးကိုအခြေခံထားပြီးတော့မိမိမှတ်နေရဝိปัตตนาတရားလေးကိုပြန်ပြီးတော့မှတ်လိုက်တာပြိတ္တယေတမာတိတိတက်တမာတိကနေညာနေပေါ်ပြီးတော့တဆင်းပြီးတဆင်းမြင့်သွားလိုက်တာဟိုးအရှိတွေကအာယုံ ရောင်နေလေးတန်းလာပြီလဲဆိုရောမထေကြီးဟာကိလေသာကင်းတဲ့ယဟန္တာဘဝကိုအဲ့ဒီကြောက်ဖြာပေါ်မှာပဲရတော်မူသွားတယ်။ကဲမထေကြီးပါရပါ။ယဟန္တာဖြစ်သွားတယ်။ယဟန္တာဖြစ်သွားတဲ့မထေကြီးရဲ့ထူးမြတ်တဲ့ကုသိုလ်ကံစွာအားသည့်သီလကိုအချိန်မခံခဲ့ဘူးလား။မိမိရဲ့ဖြူစင်တဲ့သီလကိုမြင်လိုက်တော့စိတ်ဓာတ်တွေကြည်လင်ဝမ်းသာ ကျင်းနေတဲ့စိတ်ကျင်းနေတဲ့ရုပ်ကိုအေးချမ်းအောင်ကြိုးစားပြီးတော့မှတ်လိုက်တော့တမာတိတွေတက်တမာတိကနေညံစင်တွေပေါ်လာလိုက်တာရှေ့တုန်းကမိမိအားထုတ်ခဲ့တဲ့ဝိပဿနာပါရမီဉာဏ်ကလည်းပြည့်စုံပြီးကုသိုလ်ကံစွမ်းကလည်းပဲတက်သွားတဲ့အခါမထေကြီးပေါင်ကျိုးတဲ့ဝေဒနာခံစားရင်းနဲ့ပဲကိလေသာကင်းတဲ့ယန္တာကြီးဖြစ်သွားပြီဆိုတော့ယန္တာလည်းဖြစ်ရောဝမ်းသာလို့စောစောကတတ်မလို့စောင့်နေတဲ့လူသက
တဲ့အလွန်နီးကပ်တဲ့နေရာခေါ်ကဲမင်းတို့ကငါကျေးဇူးတင်စကားလေးပြောကြင်လုံးလို့ခေါ်တာပါကွာတဲ့ဥပပါဒာနိဗေဒတဝသင်ညပိတာမိဟောအဟံအတ္တိယာမိဟရာယာမိသရာဂမရဏံအဟံအင်္ဂတိသရာဂမရဏံယာဂတန်လံညီနေတည်သွားရမှာကိုအတ္တိယာမိကြောက်လာပါယာမိရှက်လာပါ၏ငါလီကွယ်တဲ့ငါရဲ့ယုတ်တရားနာတရားမှာလောဘဒေါသမောဟမာနစားတဲ့ကိလေသာຢာကတန်လန်းညီနဲ့တည်သွားရမှာကိုတကယ်ပဲရှက်ခဲ့ပါလေတကယ်ပဲကြောက်ခဲ့ပါလေပရိသတ်ကြီးတကယ်ရှက်ရကြောက်ရမှာကလောဘတန်လန်းဒေါသတန်လန်းမောဟမာနတန်လန်းနဲ့တည်သွားရမှာမှာတကယ်ရှက်စရာကောင်းတဲ့ရှက်ခြင်းဟုတ်ရဲ့လားအဟံက
Taragadi Taraga Marana Yaga Dala Nine Titwa Yamago Adiyami Chola Yavai Harayami Shalavai Nashalolo Kware Uva Nabagono Badani Naye Bound Nabadogo Painted the Wajo Kene Yacho Bido Then Yabeda Mi Natwama Bibu Surago Mino Jondwa Amagan Bigevare Naminogo Amagano Balau Bigene Soy Nabound Nabago Jau Kene Yacho Bido Twama Bibu Sura Jong Amagan Bigere Qua Eda Banyo Bida Nesoy Deya Ato Chelo Breda Y Banyo Bida You know, the Amadoga, Mimi, a puce in the lago, Mimanoabula. The young Ale Ado Niazola, Sala Ato Nadole, the Ado Diamia, Yamanoabula. He was in the Dawana, Yadabuda, we bad they down. Namba de Aro no Gami, Arada, Mababu, nay. He was in the Dawama, Manganga, Jazzi, Senza, Bino. Yadabuda, Hodai Manzwa, Wan Nima, Lamane. We bade danga shumaniya, we badana diago bawe yata, bwamia like this. We bade danga shumaniya bawana diago bwamia like this. Dam badi aru no gami. Ho she ziga yoni litane ayun dede a chimapche. Aradan kile da genware yahana matimiaji apjeto. A babu name goes on with me, okay, Babi dot the D. Mino about a bago, ya jobido, amagam, be it a chain. Nothing, him and a bangaya, we better not the ago, shuma, bwamia like that. A shiziga, yawni, tane, ayon, dakani, a chain. Kile da kine yana bwago ngagurai me yokhe babi. Okay. Pridai. Take a dila choose in thaile. Mimi a dila. Bhavanatiya pware kama. Chimare a thawba mabeula. Bide. Eri ma madhiji diya ho bide a chaymave. Tinya loon twat thare twillo ne yoga neve. Eri chaupya bhoma. Piano muge bade. Preneva sane chema, kileda kene yana yi, shemadwavula. Tumya adayo kayavala. Bakayavu, dajao. Dana ale pi zoye, tibua mabe, chanda duka yana in the lo. Tila swa a pi zoyene, tibua mabe, tia du diamia, yan nine, dwajao. Al uzeno, swirmumia, swiromuromia. Dana swa agone, yume soye, yamia, yubie on, chuzava. Tila go leve, Bumezoe, Yemian Saudi, Chendomia, Chusa, Bido, Tana, Tila, Bawana, Chantombia, Nino, Chusa, Nine, Tivoa Chandane, Demalon Chandamia, Yajabazilo, Ajala, or no, Sandazan, Tobido, Hoggy Babi, no? Tana Yana, Bido, Shadila, Mada, Wibu, Dia. Bhavana kaka kahanto tiyongke sandu tato Tato diyana la javare alamto Sviram yura bhangtu ra gaunto Dome tindu ra gaun abhangto di Dana yana nemya mao bilo sloncha Yadana di hundo mato yengo Abhiram shaya japhisi dakha siwe Tila madang ababhyasa diya tingene Shwenyi magwa tila di hodo miyatam zago Vipo diya jyo bau kien sen hokha sileya Bhavana kaka kahano tamada bhavana vipadana bhavana lukhode Taleya golama swe kai yago leya Diyo miwa usadabhya nyeya mamya nekbando Dome tindura gau abhando di Kisandu Bhatana Sutloya Pyuye Kaoswamatwe Twayao Nanya Vase Gondati Dede da duda abode da dune da wa dama dedana
Abhinandana saite na tadu tadu di patatha Tadao diyana la ajavare Nyaragarama paudura gaundo Dome ite sura gaun abaundo di Tuda baudena dana tila tamadi vinyane sashento Baudoda abhyabhya go biswando mudo Phyasin puro miyaji I Tandikam adhano maha dididam dasen khanga hoja ato Imanama didanam kudo kamo bhyure niyama dhana vepshibhye dhina vepshibhye Bhavana bhware diyanare kudo vepshibhye Miyamiyali loye kaunle dvajao miyali kaunle lo tadibhi laide idhya didanaro miyako Tune dewa gongswayo te na jaja gongji di pshiwe Avinana na sede na alonita shwela vamya vanta piti pya jaja gongliya Avinana na sede na hori koro Ngaru anana ikwetu na ilomya ho bimala lo miyolayana Sede ma akelo lavime dugaro nana ikyojo li neti na ikpino Tiyāgu asīji nāyīne lo sīdhe māmāng bīrā manāyāre dvajyāo Chīkhe rāmalo nāyīmēne dhodhāri pshibhīrā kyaṁ yīkhe jāyāme soye Pritāyī dhoyāng bīrā le dhodhā manvītte lo manīne Aukāle ī abhokāle ī bhīkāle ī ne ilaitā Tu pritāto mabhyodhāpū Palimoga hori kurogaro lijo de biro Dagaono ilo kailo nevavi Dajaone Dobredaga dhitanya na biro Goyengo piyayao biro Kuelo asemjima Hori kuroga dhitala lo mabiyone Naunala gwetongla de ontanyama Ya amashine adwajao Tigani pika ganera Ghaungai kami aiba kami Kholai me soye Manabhaune chuk hori koro name pyaya jiye pya Dajao ngaruga le najene duga le hoje bhiva likme Tudolewe jamaya chiniyaya duyudua chiniya Hori koro ngaruga maho bhidwara vala yelo Toda liri miyamya bhyam chile ne sita liri ne Vamya vanta piti pyaya gongaya Tadu tadu di tadu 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 lo khodo Tura gao tumya lao duye kao miyate chwe cho tango Pata tha tong jay tong waha nomya haywe Kao swamatwe chuye lai jaha liko ya tati Yodha Hanin
Thank you.